မနာမယားမဆိုင်တွေဖြစ်ပါတယ်နေတာတော့မြန်ကုန်မြို့နယ်6ရွက်ွယ်ဝင်းလိုင်လမ်းအိမ်အမတ်2ခုသုံးပါမှနေပါကျွန်မ3ရက်3လ2006ခုနှစ်မှာဟိုဟာဂရိနဲ့အကြောင်းမြေသနာနဲ့နိုင်တိုက်တော်ဝင်စားတော့ဆိုင်ပိုင်ရှင်ဥပိုင်လင်းရနေသူပိုင်မြေပါဆိုပြီးတော့အထက်အာရမဝင်ရောက်ပြီးကျွန်မကိုအနိုင်ကျင့်နေကျွန်မအိမ်နှလုံးနဲ့ကျွန်မအိမ်နှလုံးနဲ့အိမ်အောင်ဒီဘုံကတွေယူရောက်အခုလုံးသူအထက်အာရမတိမ့်ပိုက်လေတိမ့်ပိုက်တဲ့အပြင်ကျွန်မကိုပါသူကသပင်ဆွဲပြီးပိုက်ရိုက်တပိုက်ရိုက်ပြီးတော့ကျွန်မကိုသူတို့ပြန်ခုခံနေဆိုပြီးတော့မြန်ကုန်မြို့နယ်တရားရုံးမှာကျွန်မကိုအုံပုံမှ325နဲ့ကျွန်မကိုတရားဆွဲပြီးထောင်ချလာချလိုက်ပါတယ်။ကျွန်မဒီမြန်မာနိုင်ငံလူ့အခွင့်အရေးကောင်စီအဖွဲ့ပေါ်ပေါက်လာတဲ့ဟို28လမ်းပြီးလဲပြည်လမ်း28မှာချန်အမှတ်မှာအဲ့ဒီလူ့အခွင့်အရေးကောင်စီအဖွဲ့ဖွင့်ထားတဲ့အတွက်ကျွန်မအာဘုဒ္ဓကြီးနဲ့တွားရောက်တိုင်တန်းပါတယ်။အဲ့ဒါတွားတိုင်တဲ့အခါကျတော့ကျွန်မကိုဒီကျွန်မအဲ့ဒါနဲ့14ရက်17လ2017မှာကျမသွားစုံစမ်းတယ်စုံစမ်းရင်းနဲ့တို့ကလည်းစာပို့လိုက်တယ်ဆိုတော့ကျမသွားလိုက်တဲ့ခါကျတော့တို့ကကျမလူတွေခေါ်စစ်ပါတယ်အဲသူကကျမအဖြစ်ပြက်ကိုမေးတယ်ဒီလူကိုယ်တိုင်ပေါ့နော်လူကိုယ်တိုင်ပြောတာကိုကြားချင်လို့ပါတို့တို့စာထဲမှာတိုင်တာထဲမှာပြည့်စုံတို့လူကိုယ်တိုင်ခေါ်ပြီးမေးကြည့်တာပါဆိုကျမမှာအားလုံးထောက်ထားအခိုင်အလုံးရှိပါတယ်စာရစာထဲမျိုးအခိုင်အလုံးရှိပါတယ်ကျမတရားမျှတတဲ့ဥပဒေပေါ်ကျမလူချင်းပါတယ်ကျမတို့စည်ရသားဘက်ကမမမကန်ကျမတို့မှာနင့်နာခံရနင့်နာတဲ့လူတွေတော့ဒီတရားဥပဒေမှန်ကန်တဲ့တရားဥပဒေမရှိပါဘူးကျမကိုအဲ့မှန်မှန်ကန်ကန်နဲ့ဆုံးဖြတ်ပေးပါကျမအခုညီတောင်းခဲ့တယ်အခုညီတောင်းတဲ့ခါကျတော့ကျမကိုချိန်လိုက်ပါတယ်သွားပါပြန်သွားပါနောက်ပါကျကျွန်တော်တို့အကြောင်းပြန်ပါမယ်ဆိုတယ်အကြောင်းပြန်စာမရတယ်ကျမနောက်တစ်လလောက်ပြည့်တဲ့ခါကျကျမသွားပါတယ်73ရက်နေ့မှာ17လပိုင်း73ရက်နေ့မှာတခါထပ်သွားတယ်ဒီတစ်လပိုင်း73ရက်နေ့မှာပဲတခါထပ်သွားတဲ့ခါကျတော့တခါအဲ့ဒီကဝန်ထမ်းအမျိုးသမီးကနောက်ဘက်ကိုဒုညွန်ကြားရေးမှုဒေါက်ကင်းနေနိုင်ရှိလာခဲ့ပါဒီတပတ်လောက်ပြည့်19ရက်နဲ့20ရက်နေ့ပေါ့အမှန်တကယ်20ရက်နေ့ကျွန်တော်က19ရက်နေ့သွားလိုက်ပါတယ်19ရက်နေ့သွားတဲ့ခါကျဒေါက်ကင်းနေနိုင်ကျွန်မကိုခေါ်ပြီးတော့သူ့လုပ်ငန်းထဲမှာခေါ်တော့ခေါ်ပါတယ်ဒါပေမဲ့ကျွန်မနဲ့သူဒေါက်ဦးလာလည်းဖြက်စည်းခံရတဲ့ဒေါက်ဦးလာလည်းပါတယ်ဒေါက်ဦးလာပါတဲ့ခါဒေါက်ကင်းနေနိုင်ကျွန်မကိုအတင်းအဓမ္မတတိပက္ကနေပြီးတော့လိုက်ပြီးကျွန်မကိုခိုင်းအောင်ချိန်ချောက်ပြီးအမျိုးမျိုးပြောဆိုပါတယ်နိုင်ကျင့်စကားပြောတဲ့အတွက်ကျွန်မမခံမရနိုင်ဖြစ်ခဲ့ပါတယ်ကျွန်မဖြစ်တဲ့အခါမှာကျွန်မပြောလိုက်တယ်ဒီလူခွေကြီးဆိုကျွန်မတို့ကအာဟုတကြီးနဲ့လာတာပေါ့နော်အမတ်တရားဘက်ကရက်တီပေးမလားဆိုပြီးကျွန်မတို့အာဟုတကြီးနဲ့လာတယ်အဲ့ဒါကိုအန်တီကဘာကြောင့်ကျွန်မကိုအနိုင်ကျင့်စကားပြောတာလဲဆိုတော့သူကရှင်ကပြန်ခုခံတာကိုပြောတယ်ကျွန်မလည်းပြန်ခုတာအန်တီနေရာမှာဆိုရင်ဒူလာဒူအများကြီးနဲ့ကျွန်မမင်းသားတယောက်ပဲအနိုင်ကျင့်နဲ့သပင်ဆွဲပိုက်လိုက်တယ်ကျွန်မအိမ်ပေါ်မှာလည်းပြစ်တယ်ကျွန်မပစ္စည်းတွေလည်းယူသေးတယ်ကျွန်မကိုလည်းအနိုင်ကျင့်နဲ့သပင်ဆွဲပိုက်လိုက်တယ်တရားဥပဒေနဲ့ညီမဆုံးမနိုင်ဘူးမဆုံးဖြတ်တဲ့ပြင်အန်တီကကျွန်မကိုမကူညီပေးတဲ့ပြင်အန်တီကကျွန်မကိုလည်းလုံးမင်းနဲ့ကျွန်မကိုပြောနေပါလေအန်တီအနိုင်ကျင့်နေပါလားအန်တီကတထိပ်ဘက်ကဟင်းဘက်ပါနေပါလားဆိုကျွန်မအဲ့လိုပြောခဲ့ပြီးကျွန်မပြန်လာခဲ့တယ်ကျွန်မအပါဝင်အိမ်ပေါင်း293လုံးကိုသူကနီးမင်းမုန်းနဲ့ချင်းချောက်ပြီးတော့ဖြည့်ဆည်းသွားပါတယ်အခုလဲလမ်းဘေးမှာအိုးမဲအိမ်မဲတွေဥွယ်ရင်လုံးလို့အိုးမဲအိမ်မဲဘဝပြည့်နေဖုန်းကြီးကျောင်းမှာပြီးတော့ဆွေမျိုးတွေမှာအတိအိမ်မှာပြီးတော့လမ်းဘေးမှာပြီးတော့နေရတဲ့လူတွေတပုံးတစ်ခေါင်းရှိပါတယ်